เตมเลงกุยฤาฤาเปียงไห่ก็ถ่ายได้มาเอออุเทนโนอุเตยานาฤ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 าตุฤาเจ้าจ้าไปมาปกโกตัตวะฤาขันธ์5บาล่ะขันธ์5บาครับเนี่ยไอ้ขันธ์5บาอะลุลุบ่ล่ะบ่ครับเนี่ยอะลุลุบ่บ่อู้อาจารย์น่ะบาฤาจอกบ่เออกั่นเนี่ยเปียงมั้ยส่วนไปกั่นเนี่ยขันธ์5บ่นะบ่5บาขันธ์5บาบาติสสะทุกขะติสสะขันธ์5บาบาฤาไล เวียนเนยโยตะยะนะปะตะมีเนี่ยเนี่ยลงมานะครับจ้ายังนามาเป็นนามาบาอ๋อแล้วตะตะตะปริสัทธมุปปขันธ์5บาเว้ยที่ขันธ์5บาอ่ะปริสัทธมุปปขันธ์5บาตู้เนี่ยเพชรเจ้าโหจิไล่บ่อะเต็งตรงอ่ะบาเนี่ยบาเนี่ยลุกแค่ลุกปริสัทธเนี่ยติขาราจ้ะเวทตะติขาราก็อาจารย์บาติสสะอมุเนยติสสะอาจารย์ตะมุเนี่ยตะตะลุกแค่แล้วอะกูบาติสสะยะ เราคณะเราก็ไม่ติดหูแต่ทุกข์ทิศาก็ทุกข์ทิศาแล้วไม่ติดบ่าวคินเนี่ยเมนเนี่ยสุบาริเปลี่ยนผิดตัวตัณหาอุปาทานเออล่ะบาติสสะทุกข์ทิศาเปลี่ยนลงมั้ยส่วนเปลี่ยนผิดเลยมั้ยส่วนอนาคตมาทุกข์ทิศาเปลี่ยนพี่รอเปลี่ยนเอาทิศาน่ะคุณเนี่ยมาเหลวล่ะเปลี่ยนอ๋อทิศาตลอดดาทุกข์ขันธ์ฤาเหลวนี่แหละอาจารย์รู้ดิเหลวได้แท้มาတော့ตมุริยทิศาเจ้าทุกข์ทิศา ทุกข์ทิศาเนี่ยตะคาตมุริยทิศาเนี่ยปอกปัวตมุริยทิศาเจ้าทุกข์ทิศาเนี่ยใช่พี่เรามาฮ้อมเลยตอนนี้เนาะอายุเยอะแกถ้าจะมาสู้เนี่ยเดี๋ยวมาแกนปอมาแล้วกูก็มาหลุมย้อนนี่ก็ญี่นี่มาสู้แล้วด้วยแกนกาแล้วไม่มีหลุดล่ะบ่งาหลุดงายะล่ะไม่เอาอะไรก็กลีนี่น้าเหลี่ยมเนี่ยตู้แล้วปู่ปู่น้าเหลี่ยมเปล่าแล้วสักอ่ะเออแกนกูบดุหลุดล่ะแล้วอุบมาโคก็หนีพี่เรามาชิงไก่เด้ชิงย้ายไล่เด้ปากแกนได้ เชียนโอ้ย้ายตะไลฮะไปเยอะๆเอ้อปาณาติปาระแกไม่ถ่ายวะอูล่ะปาณาติปาระแกบดุหลุดดาเชียนเอาไก่เด้ไก่นี่เราสิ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 
ကျောင်းပြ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 ောင်း
kanaga acu. Raja mulu awal dah ni dana yang kan ubaran kanjo. Yunan pora betul jo. Kanjo bo kan bahfi lu pilih. Awal dah dana ubaran kan bahfi lu pilih. Wajah dan dah ubah dan arah kata cahala kili dah lah. Abi lo yang jual awak. Tapi lo tu kena lo tunglong soin. Wajah dan dah ubah dan kami menilai siapa. Wajah belu lile. Oh dan dah belu lile tu dodo nyangga alu pin nama tu. Kili dah jauh. Tunglong ni tu macam mana ni? Jauh wow. Kili dah jauh bahasa tu. Kan lo dah ye dan naujai bahaya mah. Eh lah, cakap tu sesat bawa cungai eh lah. กิเลสตากิเลสตาวัวแกงะแกงมาวัวอจุเบขันนะกะวิปากาวัวหุ่นเลยนี่แหละกิเลสตาวัวจ๊อกแกงมาวัวจ๊อกวิปากาวัวกิเลสตาอะไรกิเลสตากะก็งาล่ะหุ่นป่ะเออโดดๆถั่วๆเลยโดดะงาล่ะหุ่นป่ะเสร็จแล้วล้วนตัวเลยล้วนน่ะงาล่ะหุ่นป่ะดิสิดิสิเปียวเว้ยเนี่ยล่ะเอาไปเนาะพอดิเลงาฮะโดดะมันเนี่ยอเมียนเว้ยเตรีเปียวเลงาเตรีเปียวเนี่ยปกกว่าบ่ดูล่ะ แล้วดีเลงาฮะโดดะเป็นปกโกยเมียนบ่เลงาบ่ฮู้ล่ะแล้วตัวเนี่ยเราไอ้ปู่ชิ้นเปียเลยล่ะนูกูน้องว่าส่วนเองอ๋องาเราปานาติปาตะกันถ่าพี่อ๋องาเราคู่ตุลุบมาเว้ยคู่ตุเนี่ยเปลี่ยนฉี่อุบมาเว้ยสรุปแกนโอ้งาลุบเด้ประเทศไหนล่ะกูจะเราทําหน้าที่ล่ะแกนโอ้งาลุบดาล่ะบ่ฮู้บ่ใช่นี่ลูกกิเลสตาชีกิเลสตาบ่ใช่บ่ฮู้ย้ายหน้าเพชรตัวบ่พี่ส่วนเองลุบตําเนี่ย Kamu ni apa? Kaya sih kau leh. Juga ni apa dah? Kriya.
ဟုတ်ပြီနော်ဟိုရဟန္တာကြီးတွေတခါတည်းကြတော့ဆုံးနေပါလေလှူတယ်မြတ်စွာဘုရားကလည်းဆုံးနေပါလေပြုစုတယ်ကုသိုလ်ရတယ်လို့ပြောလို့ရပါဘူးကရိယာပြုပါများကရိယာကံမြောင်သေးလားမမြောင်ပါဘာဖြစ်လို့ကိလေသာရှိလို့ကိလေသာရှိလို့ကိလေသာရှိတော့ကကံမြောင်နေရင်တော့အဲ့လိုဖြစ်စဉ်ကြီးဖြစ်နေတယ်အဲ့လိုဖြစ်စဉ်ကြီးဖြစ်နေတယ်အဲ့လိုဖြစ်စဉ်ကြီးဖြစ်တဲ့အဲမှာမှာကိလေသာနဲ့ကံနဲ့ကိုတကယ်ကတော့သမှုရိယသက်္စာကတော့တဏှာပေါ့နော်ဟိုတို့ကျုပ်တော့စောင့်ဝိုင်းနေကြတော့တူရတူရတွေတွဲပြီးတော့မှပေါင်းလိုက်မယ်ဒါကတန်ရုပ်ထဲကနီးနေတယ်ကြည့်လိုက်မယ်ဆိုရင်ဟောဒီနှစ်ခုကသမှုရိယသက်္စာတိကွက်နဲ့နှစ်ကွက်နဲ့ဟုတ်တယ်မလားဒီမှာတိကွက်မှာဘာဝတ်တွေရှိလဲကိလေသာဝတ်ကိလေသာဝတ်နဲ့ကံမဝတ်ကသမှုရိယသက်္စာဝိပါကဝတ်ကကရိယတဏဥပါဒံကိလေသာဝောဒီမှာကံကကံမဝောဘာသစ္စာဒုတိယသစ္စာကိလေသာတွေကံတွေကဒုတိယသစ္စာအကျိုးပေးခန္ဓာကဒုက္ခသစ္စာဒါနာဥစ္စာပြန်ချုပ်ပေးတယ်ချက်ရင်အများကြီးပဲချက်မယ်ခမတို့ဉာဏ်လေးတွေကလည်းလိုက်မနိုင်ဘူးဟိုတုန်းကဆိုရင်တရားစံပွဲတွေမှာဆိုဦးသိန်းကဘယ်လိုလုပ်လဲဆိုချေရပရိစ္ဆေသမုပ္ပန်နဲ့ဒိဋ္ဌိပြု၃ရက်လောက်ဆိုရင်စိတ်ဓာတ်ဥပဒနာ၅ရက်လောက်ဆိုရင်ဝေဒနာဥပဒနာပြီးရင်ဓမ္မာဥပဒနာသစ္စာစာကြာလာတော့ဦးသိန်းကကြည့်တယ်ဒီယောဂီကတခြားမျိုးပေါ်ကစာတက်ပေးတဲ့အတိုင်းဝိုင်းနေတော့ဟုတ်ပါဘူးကိုယ်စီကယောဂီကကျတော့မရဘူးတစ်မျိုးတည်းပေးမှရတို့တစ်မျိုးတည်းတစ်မျိုးတည်းမှအဲ့တစ်မျိုးတည်းကိုပဲ9ရက်လောက်မှဩသူပြောနေတာဒါလားမသိဘူးဆိုတော့ဂျိတ်ဖန်တန်ဖန်လေးဖြစ်သွားအဲ့ခါကျတော့ဦးသိန်းကအခုပြောင်းအပြင်ဂျိတ်တာတွေမှာဆိုတော့ဒီလိုမလုပ်ဘူးပေါ့နော်အခုခင်ဗျားတို့ဦးသိန်းကတည်ပြီးသွားနေတာတစ်ခုပဲရှိပါတယ်ဒုက္ခကိုပိုင်းခြားနိုင်ဖို့ပဲဗါလဲဒုက္ခကိုပိုင်းခြားနိုင်ဒုက္ခကိုဒုက္ခကိုပိုင်းခြားနိုင်ရဲ့ကိစ္စဒုက္ခကိုပိုင်းခြားနိုင်ခြင်းဒီပင်လေးရဲ့သစ္စာဟုတ်လားတူလားစကလုံးလေးပြောင်းလိုက်လို့အရှင်းမဟုတ်ညင်းညာညင်းမဟုတ်လားဘယ်ဒုက္ခမဟုတ်သစ္စာဆိုင်မှာမဲ့ရရတာဒုက္ခကိုပိုင်းခြားတယ်ဒုက္ခဆိုတာကဘာလို့ကိုပြောတာလဲဖြစ်ပြကိုပြောတာဖြစ်ပြပြောတာဖြစ်ပြကိုပြောတယ်ဆိုတဲ့ခါကျဒီမှာပရိသတ်သမုပ္ပါကချက်လိုက်တဲ့အင်္ဂါဆန္ဒပါးကချုပ်လိုက်ရင်တဏ္ဍာတရားသမှုရိယတရားကိလေသာဝတ်ရယ်ကံမဝတ်ရယ်ဝိပါကဝတ်ရယ်ဒါတွေကဘာဖြစ်နေလဲလေဒါတွေဒါတွေလေနေတော့ကွာတဲ့မြတ်စွာဘုရားမင်းတို့တဲ့အဲ့ဒါသောကတွေပရိဒေဝတွေမင်းတို့စိုးရိမ်နေရမယ်ငိုကြွေးနေရမယ်ကိုယ်ဆင်းရဲတွေဖြစ်ပါမယ်စိတ်ဆင်းရဲတွေဖြစ်ပါမယ်နှလုံးပြင်းစွာပူလောင်ခြင်းတွေဖြစ်မယ်အလုံးချုပ်လိုက်ရင်ဒုက္ခခံတတ်သမှုရိယသမှုရိယဒါကြီးတစ်ခုလုံးအဲ့ဒါဘာကြီးပဲလေဒုက္ခစုရဲ့လေနေတဲ့အထဲမှာတော့ဒါပဲရှိတယ်တစ္ဆာနဲ့ဖွဲ့လိုက်မယ်ဆိုရင်ဟောဒီနှစ်ခုကသမုဒယသစ္စာခန္ဓာကဒုက္ခသစ္စာသမုဒယသစ္စာဒုက္ခသစ္စာသမုဒယသစ္စာဒုက္ခသစ္စာမလည်နေဘူးလားလည်နေတာကိုမဟုတ်ဘူးဆရာတော်ဘုရားကြီးကညံနဲ့ဖြတ်ဘာဖြစ်လဲညံနဲ့ဖြတ်ညံနဲ့ဖြတ်ဖို့အတွက်တဲ့သူကဒီမှာစက်တွေနဲ့ရေးလိုက်ပါသေးတယ်ဒီဥစ္စာကတဲ့မွေးတုံးကဆက်သွားပြီဆိုဒီကထွက်လို့မရဘူးတဲ့ဟောဒီကောင်ကလည်းတဲ့သေမဆက်မှာသေမဆက်မှာမရောက်သေးဘူးဆိုတရားလည်းထွက်လို့မရခင်ဗျားတို့ကဒါလဲနေတာတော့လက်ခံပြီဒါပဲဖြစ်လဲလဲနေတာဟုတ်ပြီနော်လဲပုံလဲနေအမျိုးမျိုးလဲလို့ရတယ်လောဘနဲ့ဆိုရင်တရားဆက်မယ်လောဘနဲ့ဆိုလောဘထွက်သွားရင်နောက်ဆုံးဘာမှညာမှမသိရင်ရှေ့ရဆက်ဆက်မလဲဘူးလားမလဲပါဘူးဒါမှမဟုတ်မြင်တယ်နှစ်ကြားတယ်မြင်ပြီးရင်မြင်လိုက်တယ်ဩဝေဝေဝါဝါဘာမှညာမှမရှိလိုက်ပါဘူးငေးနေတယ်တွေးနေတယ်စနေဆက်ဆက်ဝိဇာလေးမြင်လိုက်တယ်ဟဲ့လှတယ်ဟာတနာနဲ့မြင်ပြီးတော့မှဩငါမမြင်ချင်ပါဘူးသူကတွေးပြန်ပြီဟောဆုံးမဆက်ဆက်အဲ့လောဘနဲ့ဆက်လောဘနဲ့ဘာမှညာမှမသိရင်မောဟနဲ့ဆက်တယ်အဲ့ဆိုဘာမှညာမှမသိရင်ဆိုရင်တိနေမှာဦးကြတော့မှာဘာဖြစ်လဲတိနေမှာတိနေမလဲတော့တိနေမလဲတော့ခဏကောင်တည်းကလည်းဆက်ရင်လည်းခင်ဗျားတို့အဲ့ဒါကိလေသာတွေဆက်သွားတာလောဘဆိုတာလည်းကိလေသာဒေါသဆိုတာကိလေသာမောဟကကိလေသာအဲ့ဒီကိလေသာလေးတွေကလုံရင်ကိလေသာရှိနေရင်နောက်ကကောင်ကကံမြောက်သွားနောက်ကကံမြောက်လောဘနဲ့သိပိဋ္ဌာန်ပိဋ္ဌာန်ပုံမှာအဲ့ဒါဖြစ်ဖို့ရကံလေးတခုမြောက်သွားတယ်တဆုတာမျိုးစေ့လေးတခုဆုတာဟုတ်တယ်အပင်မမျိုးမျိုးမတော့အဲ့ခါကျတော့ तू ကမျိုးပဲအကင်ပြောလိုက်တာကံသလားမျိုးစိတိုးတော့အဲ့ခဏတော့မျိုးစိကိုပဲအဓိကထားနေတော့သူ့ကိုအုပ်ချုပ်နေတဲ့ကောင်ပျောက်ပျောက်တယ်အပင်မမျိုးမျိုးမမျိုးသလားပါကံမျိုးဟာကံကံနေမြောက်တာလောဘနဲ့ကံလောဒါနဲ့ကံမြောက်
ဟုတ်တယ်တခုခုလောက်တယ်ကံမြောက်တယ်ဆိုတော့ဒေါသထွက်ပြီးလုပ်နေရောဒေါသကံချင်းစားလိုက်တယ်ဆိုတာမကျေနပ်လို့ရတယ်လားဒေါသကံဟုတ်ပြီနော်လောဘဆိုရင်လောဘပဲအဲ့ဒီကံတွေကကောင်းတဲ့ကံတွေလားမကောင်းတဲ့ကံကောင်းတဲ့ကံခန္ဓာပင်ပေါ့ရင်ကောင်းတဲ့ကံလားမကောင်းတဲ့ကံလားဒါဆိုရင်မကောင်းတဲ့အပင်ကိုပေါ့ပါဘောမကောင်းတဲ့ကံလားဒါဆိုရင်အပင်မှာမြို့မှာအမြင်ဆက်ဆက်သည်ကံကြောင့်နေရောကြ
ုံတမထပေါ့ကြည်ကြည်တမထပေါ့ကံတော့တွေ့တယ်ဟာငါဒီဘုရားဆင်းရဲနေတာအရင်ဘုရားကဘာလုပ်ခဲ့လို့အခုငါဒီမှာ6နောက်ထုံးနေထုံးနေဖြစ်သွားတာအရင်ဘုရားကဟုတ်တယ်ဟိုဦးသိန်းနံပါတ်တော့ပေးသွားပြီစာအုပ်နံပါတ်1ခွန်တက်ပါလားဘယ်လောက်ပါလားမသိပါဘူးဘိုးကိုမြို့မှာတရားထိုင်လိုက်တော့အတိတ်ဘုရားပြန်မြင်သွားတယ်တကမာကြီးတယောက်ကအဲ့တော့ပြောတယ်တော်တော်ဟုတ်လားတော်တော်ဘုရားမသိပါဘူးအဲ့ညီဆရာတို့ဒီတရားတွေကမှန်တယ်လှုပ်ဆန်းပါအဲ့ငါနဲ့ဒီမှာအတလေးနည်းနည်းကြည့်လာတော့ပါလေလက်ကတ်သွားတယ်ရဲ့လက်ကတ်သွားတယ်ဆိုတာအရင်အတိတ်ဘဝတော့ငါဆင်းရဲတယ်ရဲ့ပို့ပါပါပါတဲ့ပါမလေးဆင်းရဲသမားဖြစ်ခဲ့တယ်တဲ့အဲ့ဒါနွားနှုတ်ညှင့်နေတော့နဲ့ညှင့်နေတော့နဲ့ဟိုကကလေးလေးကနွားပေါက်လေးကတော့ငါအဲ့ဒါဖယ်ထုတ်လိုက်တာရဲ့ငါကတော့ဒီလိုပဲရိုက်ထည့်လိုက်တာတဲ့ဟိုကအဲ့ဒါလက်ကတ်သွားတယ်တဲ့အခုအဲ့ဒါငါပြန်ပြီးတော့လက်ပြီးတော့လက်ကတ်တယ်တဲ့လက်ကတ်တာတဲ့အဲ့ဒါတော်တော်ဒုက္ခဖြစ်တယ်တဲ့အဲ့ဒါအတိတ်တော့ငါလုပ်ခဲ့တယ်သူကတော့သူနားမယ်လို့ပြောတာပေါ့သူနားမယ်လို့ဆိုတာတို့ထဲ့တယ်စေတနာမပိုင်နဲ့ကံမြောက်တယ်ဘာညာတကယ်ကတော့လူဘိန်းနားလေတဲ့စေတနာတော့မပါဘူးသို့တော့ဒီအဘိဓမ္မာနီးရဆိုရင်တော့ဟိုမှာဒီသူနို့ညင်နေတာကိုလက်လာတယ်ဆိုစေတနာပါလားမပါလားပါတယ်စေတနာပါတယ်လူဘိန်းနားလေတဲ့စေတနာဆိုတာစေတနာကြီးကတဏှာကြီးတော့အကြာကြီးဖြစ်မှသူကလူဘိန်းကနားလေတာအိုးဘာတတ်ချင်နေလဲဘာတတ်ချင်နေလဲဘာတတ်ချင်နေလဲဆိုသူကစေတနာကြီးတော့ဒီမှာဖြစ်မှသူကသူ့မှာစေတနာပါတယ်လို့ထင်အဘိဓမ္မာနီးရဆိုဖက်ကနေပါဝါပြီစေတနာအဲ့တော့တရားထိုင်နေလေဥစဉ်ထားကြကြည့်လေစေတနာပါလားပါတာပေါ့တော်တော်လူဘိန်းကြတော့အဲ့ဒါကိုစေတနာပါတယ်လို့သူလက်မခံကုတ်ချင်လို့ကုတ်ချင်လို့ကုတ်တယ်ဆိုကြတဲ့ကရားတယ်မကြိုက်ဘူးဆိုရင်အဲ့ဒီမှာကစေတနာကဒါဝူကြီးရွယ်ပြီးတော့မှဆောင်းတော်ကတက္ကမကြီးတော်တော်တော့ခေါ်သားမှာငါအဲ့လိုဖြစ်ခဲ့တာအဲ့ဒါတော့သူဘာကိုပြန်မြင်လဲလို့မင်းကံကိုအဲ့ဒီကံဒီပေါ်မှာဘသူအုပ်ချုပ်နေလဲတဆင့်ကြံကံဒီပေါ်မှာအခဏတော့ကတော့အဲ့တော့တည်းမမြင်ဘူးဆိုဒါဝဉဏ်နဲ့လက်ခံပေးလာလက်ခံလက်ခံပေးလိုက်ဘာပြုတ်သွားလဲလို့ပြီးတော့အကောင်ဒိဋ္ဌိတွေပြုတ်တော့ပရိသတ်ဘက်ကိုသင်တာဘာပြုတ်တာဒိဋ္ဌိပြုတ်ဒိဋ္ဌိအပြီးပြုတ်ရဲတော့တာပါဒါဆိုဒါကြောင့်မို့လို့ခင်ဗျားတို့ရှုရင်တော့ကျူသားပန်းသားရှုကြတော့ခင်ဗျားတို့ရှုတဲ့ဉဏ်ထဲမှာတားမဲကောင်မရှိတော့ဘူးခိုးကောင်ကအားမပြည့်လို့လားမပွင့်လားတားမဲကောင်မရှိတော့ဘာဖြစ်လို့တားမဲကောင်မရှိတဲ့ဆိုဟောကလေးကဒိဋ္ဌိတွေပြုတ်တာပဲဟုတ်တာပဲဟုတ်ပြီနော်ဒါဆိုရင်ဒီမှာကံကြောင့်နေရောက်ဒီကံကအကျိုးပေးတော့နေရောက်ကတူရလေးတွေရတယ်လုတ်ခဲတဲ့ကံပေါ်မူတည်ပြီးတော့နေရောက်ကံကြောင့်နေရောက်ကိုနေရောက်မှမသိဘူးကံလေးများလုတ်နေရောက်ကြောင့်ကံကြောင့်နေရောက်ကြောင့်အပင်မယူယူမလေအမြင်မပြတ်အဲသွားမယ်ကံကြောင့်နေရောက်ကြောင့်ကံအဖန်ဖန်ဖြစ်ပြန်အဲ့လိုဖြစ်နေတယ်အဲ့လိုဖြစ်နေတာဟာမြမာမြမာစာဒီသင်္ချာပြုပြင်စီရင်ဖန်ဆင်းအကြောင်းရဲ့ကြောင့်လူနဲ့များစွာတတ်တော်ဖြစ်လားဟောဉာဏ်ရှိရင်ပြောဉာဏ်လေးနဲ့ရှုလိုက်မယ်ဆိုတာဖန်ဆင်းထားတာလေအကောင်လေးလေဒါဆိုလို့တဲ့လူလည်းမဟုတ်ပါဘူးနဲ့လေတတ်တော်လေညနေရှုလိုက်တဲ့ခါကျရင်ဟောဒါလေးကကံကြောင့်ဉာဏ်ရုပ်ဉာဏ်ရုပ်ကြောင့်ဟောအခုကတခါထည့်ပြောပါမယ်ဒီကံဟောကံဘာကြောင့်ဖြစ်လာလဲဣတိတာကြောင့်အဲအပေါ်ပြောလိုက်တော့ရပြီလားရပြီဆိုရင်ဦးသိန်းကဒီမှာပရိသတ်သမုပ္ပါဒ်ကိုခန္ဓာတပါးဒါကိုချက်လိုက်မယ်ဆိုအချိန်ကုန်သွားမှာလို့နည်းနည်းဉာဏ်နဲ့ချုပ်လို့ရတဲ့ပုံစံကိုပြန်သွားတော့မှာသွားမယ်ဆိုခင်ဗျားတို့ကြားထဲမှာခန္ဓာဖြစ်စဉ်ထဲမှာမဝင်ပြရမှာခန္ဓာနားလည်အောင်ဟောရမယ်ဆိုတော့ပရိသတ်သမုပ္ပါဒ်ခန္ဓာကအရာနှစ်ကွက်နဲ့သုံးကွက်ကပြစ္ဆုတ်ပံပဲနှစ်နဲ့သုံးပါပြစ္ဆုတ်ပံချင်းရံနဲ့ပြောလိုက်မယ်ဆိုပြစ္ဆုတ်ပံပါအဝိဇ္ဇာပြန်မပါလာဘူးလားပါမယ်နော်ချင်းရံနဲ့ပြောလိုက်ရင်အကုန်ပါလာမယ်အကုန်လုံးဒါဆိုရင်ခင်ဗျားတို့ဦးသိန်းကဒါကိုလွှဲအောင်ပဲပြောတော့မယ်ပါတော့ပါမှာပဲမမြင်ဘူးလွှဲသွားတယ်ဆိုတဲ့အဝိဇ္ဇာကဟုတ်ပြီနော်ဒါဆိုရင်ခင်ဗျားတို့ခန္ဓာပေါ်မယ်အာယုံလေးတွေတိုက်တယ်ခန္ဓာပေါ်မယ်အာယုံလေးတွေတိုက်ရင်ခန္ဓာပေါ်မယ်မြင်စိကြားစိနာစိစားစိဓာတာကောင်းစိတွေးတော့ခင်ဗျားတို့ခန္ဓာကိုယ်လုံးကြီးကဓာရနဲ့ပြောလိုက်ရင်၆ပါး
Bajau dwara ne pyo le so ayun ga 6 myu la kai ma mho lo. Ba yo? 6 myu la kai. Asin? Ta. Anan? Ta. Anan le. Ya da le. Twi thi sia le. Twi sia le. 6 dwara ma ayun tai dai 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 dai. Khan na? Khan na bo le sait le. Khan na? Bo le. Ala ma win pe ya. Khan na lo bo bi. Kilita bo yin le kilita shu. Kan khan na bo yin le. Yoyo cha khan na mien khan na ri bo yin le. Vibhaga khan na bo yin le. Vibhaga khan na shu. Kilita khan na bo yin le. Kilita khan na shu. Kan khan na bo yin le. Kan khan na shu. Chong pe lai. Sawai ne pyo yin tu tat tat tha tat tat chin ne ma so lo. Ala tat tat mho bu. Ala ma ma shi ni da. Aku mien ni de so ka de ka. Mien khan na. Bisa bawa soalnya, no, ni kan ni sama, bawa. Mie meh, cah meh, nem meh. Tapi mie bila ni tu apa jauh tak? Tunggu, wanai gu, tutup je sini gu, wanai gu. Nada bawa bawa, no. Kalau kita baru, mie jaga ni, lain juga. Mie jaga ni, betul ni siapa ni? Macam ni, macam ni. Macam ni, cai ni ni apa ni? No, jadi di mana siapa ni? Luar orang tu, no, wujudan ni terna jauh tu, siapa ni? ว่าจ้วงตัวได้แล้วตนาภิมาဝင်แล้วဝင်ឧបารณ์ภิยဥបารณ์ภิยแล้วชุยะชุแก่ภิยแก่ชุตบบ่าวจ้ามั้ยเนาะไฉ่ดาวกูเออๆๆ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 
bawang ni le? Mie kena bawang ni lah. Jauh kena? Bawang ni lah. Sari kena? Bawang ni lah. Tamu yang dikawal ni jauh warai. Tengah kena? Bawang ni lah. Uban ni kena? Bawang ni lah. Bawang ni lah, bawang ni lah. Kalau tu nama ni lah. Kena bahasa ibu. Lu ye? Lu ni say. Kau cik ye? Kau cik ni say. Sekarang lagi saya usia ni ye. Ini hanya dah ada dua lah. Dua lah. Sejauh dua ramai tak. Pada zaman bapa ni, cuma tu luen luen ni. Say say. Cao tu je. Cao tu je. Say. Ayam yang. Ayam yang. Say. Ayam say di say di say di boleh boleh boleh. Tuh ada bapa ni. Kena kena boleh ramai. Cuma tu dia dodo naujia ni je lah. Mana dodo dia? Naujia. Okey. Bapa tu tu. Kau lejar yang ada tu. Kau kiri kiri dia banyak. Cao tu je ni say boleh tu. Lejar yang ada pun cao tu lah. Eh, yang jahat itu adalah kerja itu kerja itu kubi itu. Ya, ya. Pobi apa? Kua? Di sana di sana juga. Rasanya yang kami harus tiri itu adalah nenek. Kau jah. Ada di mana kanda perisa? Pose itu tiri apa? Pose itu? Tiri. Susia, tuh. Aduh? Susia, tuh. Pose karena itu tiri itu kata roh. Kami harus cawan itu adalah tiri hari itu adalah tiri hari apa jauh pola hari. Ayo. Baca apa? Ayam dah lupa lah dia, ayam dah lupa lah dia, ayam dah lupa lah dia. Tuh, cawang ada tiga sebut. Nah, sini dah ada. Oh. Lulu le? Oh. Ini segelung apa? Biu. Biu. Jadi? Biu. Jadi biu biru sudah wibadan lah. Baik? Biu. Akan ada lima. Oh, kalau apa sih ni biu lah? Lui? Lui. Negeri orang ngan lui ni lupa. Negeri apa? Ngan lui. Aku mau lui. Lui. Jai? Jai. Ada kan apa rau tu tu ibu. Hola, negu apa ngah luai ni tu, luai nau? Aku dah mati lagi, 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 lagi tu. Karena perisian buku aku, bibi. Karena perisian buku aku, bibi tu ni. Ada kena shoes ya? Bibi. Shoes ya, ya bibi tu lekat jaro. Buku siapa robja ya? Cila. Boleh, ti, udah ya. Nama lele, mana ti, pada nanti, ti, mata jen tawa. Nama ni apa mata? Ti. Nama mana? Ti. Saya dah lupa dah nak shoes ber. Saya dah balik. Ayam tu? Di bawah mana? Di sana. Eh ni cuci sini mana? Di dia bawah di sana ni. So di dia sini mana? Dan naga bawah mana? Di ni dia sini mana? Dua tak? Di dia sini mana? Kan sana ni wujud naga? Mahuk lah. Eh dah sini sini mana? Sini ni. Utang ni mana? Sini ni. Utang ini mana? Berhe dah ni. Utang ini tu yang ni. Pima ber? Utang mana tu itu ber? Ber. Sini tu mana? Sini dia mana? Oh, lepas ni kita orang ber. Di sini dia mara orang dua tali, di sini dia mara orang si tenali di sini dah. Alumiu zaman dulu pada naoh tetap. Ya mana? Rasanya kalau zaman tadi tak kena perisian tu bagus dua bi so yang cuci aku. Dua bi. Abi na?
အဲ့ဒါချူစရာတွေ့ပြီဆိုတဲ့ခါကျတော့ဘုဂုတ်ဆရာတော်ဘုရားကြီးတို့ကတမာဒိဋ္ဌိထည့်ပြလိုက်ဗါတယ်ဗေတမာဒိဋ္ဌိကြည့်လိုက်ရှိသေးလားရှိပါဘေကုန်မေးလိုက်ဘက်ကနေစိတ်လေးတစ်လုံးပေါ်တယ်နောက်ကကြည့်ရှိသေးလားရှိတော့မရှိသေးဘူးဆိုရင်မရှိဘူးလို့ပဲသိလိုက်ပေါ့မရှိဘူးလို့သိလိုက်ပြီဆိုတမာသင်္ကပ္ပရယ်တမာဒိဋ္ဌိရယ်ပါတမာဒိဋ္ဌိပါရင်ဓာကုပါအပြည့်မြင်ရင်မကင်ဘာနာပါမကင်ပါမကင်၅ပါးပါရင်အပြည့်မြင်ပြတ်တာဟုတ်မကင်၅ပါးပါရင်အပြည့်မြင်ပြတ်တာကိုအတန်တန်ကြားတယ်တိလိုက်တယ်မရှိမှန်းမရှိပါမရှိမှန်းသိရင်မကင်၅ပါးမကင်၅ပါးပါရင်ပြတ်တာဟုတ်အဲ့ဒါကိုစာရဲကဘယ်လိုသုံးလိုက်လဲဆိုခန္ဓာစွန့်ကိလေသာခန္ဓာစွန့်ဆိုတာကတိလိုက်သူကဒီမှာကြားခန္ဓာလေးပေါ်တယ်အတန်ကြားခန္ဓာလေးအဲ့ဒီခါကျတခုရှုရအတန်ရှုလဲမရဘူးကြားသေးရှုလဲမရဘူးလောလောဆယ်တီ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 ကိုထည့်ထားပေးတယ်ဘာလို့ထည့်ထားပေးတီတီတီကိုထည့်ထားပေးအတိလေးကိုထည့်ထားစိတ်ပေါ့နော်စိတ်ကိုထည့်ထားစိတ်ကိုရှုလိုက်တယ်ဆိုဒီမက်ငင်လဲဝင်ရောမက်တမာရိဟိလေးဟာသူဘာသိလဲခန္ဓာမရှိဘူးဒါဆိုခန္ဓာကိုစော့ဟောဒီခန္ဓာလေးကပြတ်သွားတယ်လို့သူသိတယ်သူဘာသိလဲပြတ်သွားတယ်လို့တိလိုက်အတိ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 ခင်ဗျားကြည့်နေဗျာတိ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 ရားတယ်လို့သိတယ်လွင့်တယ်လို့သိတယ်ပူတယ်လို့သိတယ်အေးတယ်လို့သိတယ်ရောက်ရက်ခက်တယ်လို့သိတယ်အတိလေးတွေကကြည့်လိုက်ရင်တောက်တိလိုက်ရင်တောက်တိလိုက်ရင်တိလိုက်ရင်ခန္ဓာစော့ဘာစော့ခန္ဓာစော့အကေဒါဒီကြားထဲမှာမက်မဝင်ဘူးဆိုရင်ဒါပက်ပဲဒါပါလဲမက်ပါမက်ပါလို့လုံနေလဲမင်းကိလေသာတက်ကိလေသာတက်နေမှာဟုတ်မတာကိလေမဲ့ဘာလို့လုံးလဲကိလေသာကိုတတ်တယ်နေမဲ့ဘူးအဲ့အလုတ်ကိုခင်ဗျားတို့သိပြီဖြစ်စေမသိပြီဖြစ်စေသူလုံးနေပြီခင်ဗျားတို့ရှုနေရှုနေတယ်ပြတ်သွားတယ်လို့တွေ့တယ်ပြတ်သွားတယ်လို့တွေ့တယ်ဆိုခန္ဓာကိုစွန့်တစ်ချက်စွန့်ခန္ဓာတစ်ချက်ကြိလိုက်တယ်မရှိတစ်ချက်စွန့်အဲ့တော့ဘုဂုတ်ဆရာတော်ဖရာကြီးအပိဓာစွန့်ရင်နေမဲ့တွေ့ပြီခန္ဓာလေရောတော့နေမဲ့နဲ့အခုသူကတစ်ချက်စွန့်တစ်ချက်စွန့်တော့နေမဲ့မမြင်သေးဘူးနေမဲ့အဲ့ဒါခင်ဗျားခန္ဓာစွန့်တာများသွားရဲ့လုံးလုံးစွန့်မယ်ဆိုရင်တော့နေမယ်ဟုတ်ပါပြီနော်အဲ့ဒါသူ့ပွားများဘူးသူကခန္ဓာစွန့်တယ်လို့တဲ့နောက်ကလာမဲ့ကိလေသာကိုလည်းစွန့်တယ်နောက်ကလာမဲ့ကိလေသာကိုလည်းစွန့်တယ်သူမရှုဘူးဆိုရင်မမဝင်ရင်တဏှာဥပါဒံမဆက်ဘူးလားဆက်ပါမမဝင်ရင်တဏှာဥပါဒံမကတိလိုက်တယ်ဟောပြတ်သွားပြီတစ်ချက်တိတာတော့အဲ့ဒီတစ်ချက်တိတဲ့အခိုက်အတန့်လေးပါပဲခန္ဓာစော့တဏှာစော့ဒီတဏှာကတော့လာခွင့်မရပဲစော့ဒီတဏှာကလာခွင့်မရစော့ခင်ဗျားတဏှာဖြစ်ပြီးမှစော့နေဆိုရင်လည်းတဏှာဖြစ်ပြန်နေလည်းစော့ပါပဲကိုတဏှာပေါ်သွားပြီဩလောဘပေါ်တယ်လောဘစိတ်လေကြည်လိုက်ရှည်သေးလားရှည်ပါအဲ့ဒီနည်းနဲ့ဆိုရင်တော့ကလာပြီးမှစော့လာပြီးမှစော့လားတစ်မျိုးမလာဘဲနဲ့စော့လားမလာဘဲနဲ့ဆုံးနေဆိုတာတရားအောင်မိွားလို့ဒါကိုနှိမ့်ွက်ကိုမိရင်မလာဘဲနဲ့ဆုံးကြော်ဝိုင်းရင်လာပြီးမှဆုံးဘာလာမသိဟုတ်ပြီနော်မလာဘဲနဲ့ဆုံးတယ်လာပြီးမှဆုံးသူဆုံးတာကတော့ခန္ဓာဆုံးတယ်တဏ္ဍာဆိုတော့သူဆုံးရင်တတ္တိယဘလောက်ပဲရှိသလဲဆိုတဒင်ကမသိနာတဒင်ကပဲရှိတယ်တဒင်ကဆုံးတဒင်ကชูไลน์ไลน์ชูไลน์เนี่ยครับเนี่ยอเมียนเนี่ยပြောပါအောင်ပဲဆိုတီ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 နေလဲပြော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 အဲ့ဘာဝိပဿနာအဲ့ဘာသူဝိပဿနာဝိပဿနာသမာဓိတိဘာသမာဓိတိဝိပဿနာသမာဓိတိဝိပဿနာဉာဏ်အတူတူပဲပေါ့လားဘာသစ္စာမက္ခာသစ္စာဘာသစ္စာမက္ခာသစ္စာငကူတော့ကခဏလို့တန်တရာလဲတယ်သွားတယ်တောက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 ်နဲ့သွားမြင်တယ်ကြားတယ်လမ်းလျှောက်တယ်လဲဘာနဲ့ဘာနဲ့ပဲလဲလဲလို့မြင်ဒုမူရသစ္စာဒုက္ခသစ္စာဒုမူရသစ္စာသစ္စာမြင်တိုင်းမြင်တိုင်းမြင်တိုင်း
ဒုက္ခဖြစ်မယ်သမုဒယမြန်ပေါက်ပွားမယ်ငါမြင်တယ်ငါကြားတယ်ငါတော့သွားရအောင်မယ်ငါတော့လောက်ရအောင်မယ်ငါမပါဘူးဆိုရင်တော့ဖြစ်ပျက်ကတော့မမြင်ပါဘူးတွေးနေမယ်ငေးနေမယ်ကိလေသာတွေနဲ့မဟုတ်ဘူးလားဒါဆိုရင်ငါကိုယ်တော့ကလဲနေတာကသမုဒယနဲ့ဒုက္ခသမုဒယသစ္စာဒုက္ခသမုဒယသစ္စာဒုက္ခသစ္စာဟုတ်ပြီမကတခါမှကိုဒါဥစဉ်ချုပ်ပြောတာချုပ်ပြောမှပဲနည်းနည်းနားလဲမှာမို့လို့ချဲ့ပြောလိုက်ရင်ဟိုပါတော့ပေါက်လာမှုလေအဲ့ဒါဟိုပဲဥဒေ၅မျိုးနဲ့ဟိုအချင်းရာနဲ့ပြောပါအောင်မယ်ဆိုအရင်တော့အတိတ်တော့အချင်းရာက၅ပါမင်းတို့လုပ်နေတယ်အဲ့အချင်းရာ၅ပါကြောင့်ပြစ်ဆုံးပဲအကျိုးအဲ့ပြစ်ဆုံးပဲအကျိုးအချင်းရာ၅ပါမသိတော့အနာကအကျိုးတွေအနာကအကြောင်းတွေအတူတူပဲမဟုတ်ဘူးလားနည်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 းချုပ်ပြောတာချုပ်ပြရတော့နည်းနည်းမှန်းလို့ထိပါချုပ်နိုင်မယ်ဆိုရင်တော့ဘာနဲ့ဘာပဲလဲရတယ်ဘုရားသစ္စာဒုက္ခအခုဒီမှာမက်ကင်လေးပေါက်ွားလာပြီအယုံလေးတွေတိုက်နေတယ်တရားထိုင်လိုက်တယ်ထိုင်နေခါကျတော့အယုံကလာတိုက်တယ်ဥပမာမစားဘူးဆိုတော့စားစီမပေါ်ဘူးပဲထားကြပါလို့ဒါတောင်ကသတိမျိုးချိုင်အရသာစီပို့ရင်ပေါ်လဲအောင်ပဲအဲ့တော့မစားဘူးပဲထားအမျက်စိမိတ်ထားတယ်မျက်စိမပေါ်ဘူးပဲထားအတန်ကတော့ကြာကြာစိတ်ပေါ်မယ်အနံ့ကလည်းမရဘူးပဲထားကြပါလို့လေတိုက်ရင်ပူတယ်အေးတယ်လေမတိုက်ရင်လည်းအရသာစီကပူတယ်ဆိုရင်ပူကိုယ်ပေါ်မှာအိတ်စိတ်ပေါ်မယ်အတန်ကြာစိတ်ပေါ်မယ်ကိုယ်ပေါ်မှာထီတီစိတ်ပေါ်မယ်ဆရာတော်ကြီးရဲ့လင်ကစောက်တဲ့ဆရာတော်ရဲ့စကားဆိုရင်ကြာနာကောင်းရတဲ့စိတ်နာတဲ့ကောင်းတဲ့အတူတူပဲအကုန်လုံးပါမယ်အောက်ဝိုင်းနဲ့အောက်နဲ့စိတ်ခါနာရင်ပူနေတဲ့ပူနေစိတ်အေးကိုယ်မှာပူပဲအဲ့ဒါပေါ့ပြီးရင်ဝိုင်းထဲမှာပူရင်းတော့စိတ်ပြီးတော့အဲ့တွေးတော့ကြံစီစိတ်လို့သာမှတ်ထားလိုက်တော့တွေးစိတ်ထဲမှာတော့လောဘရှိမယ်ဒေါသရှိမယ်မောဟအလောဘအဒေါသဘာပေါ်ပေါ်ဝိုင်းထဲမှာပေါ်တယ်ဆိုတွေးစိတ်ပဲခါပြောက်ချင်းကျွန်တော်ကြွားခြင်းဘယ်နှနာရီလောက်ရှိပြီလဲမသိဘူးတွေးစိတ်ရဲ့အဲ့ဒါလေတွေးစိတ်တချို့ယောဂီအဲ့ဟာကျတော့တွေးစိတ်လို့မရှိနိုင်တော့သိရောနိုင်ပြည့်ပြီနိုင်ပြည့်ပြီဆိုလို့သိတာလေစိတ်နိုင်ပြည့်ပြီလို့သိတာစိတ်နိုင်ပြည့်ပြီတော့ချက်ချင်းလှုပ်လိုက်တာလေစိတ်အချို့ကျတော့ချက်ချင်းမလှုပ်ဘူးသူများတွေနည်းနည်းလေးစောက်လိုက်ပါဦးမယ်သူများပြီးမှငါနည်းနည်းနောက်ကျမှလှုပ်မယ်အဲ့လိုသိတာလေစိတ်ဟုတ်ချက်သိနေတယ်လေနိုင်ရတော့ပြည့်သွားပြီနိုင်ပြည့်ပါပြီဆိုဇက်ကနေဇက်ကနေတော့စိတ်ကတော့လှုပ်ချင်တယ်စိတ်ကတော့အဲ့တော့ယောဂီဟာတော့ဖြစ်သေးပါဘူးလေကလေးတွေဥသာပေးလိုက်ပါဦးမယ်တို့ပြီးပါပဲငါအတာလေးအတာလေးတို့ဖြည့်ပြီးတော့ခုံလုံးကိုတို့လှုပ်မယ်ဆိုအဲ့ဒါလေအဲ့လိုစောက်တာလေစိတ်ပဲသိနေတာလေစိတ်ပဲဘဝင်းနေရလူတွေကိုညှို့ထားတာလေစိတ်ပဲဘယ်သူတို့ထားသွားပြီလဲမသိဘူးဘယ်သူတို့ဘာလဲတို့ညှို့တာလေစိတ်ပဲဖေစိတ်လေတွေးနေတာဆိုဖေစိတ်လေမနေရစိတ်ကြားစိတ်တွေဘာတွေမဟုတ်ဘူးမြင်စိတ်တွေလည်းမဟုတ်ဘူးဆိုအဲ့ဒါဘာဘယ်မှာပေါ်မဲ့စိတ်လဲမနေတာဘယ်စိတ်ဘယ်နဲ့မအဲ့ဒါဟာခမရမှာခဏပေါ်ပြီ။ငကိုတော့ကဆိုအိတ်စိတ်တွေကိုဘာမှမသိဘူးဘာမှမသိဘူးဆိုရင်အဝိဇ္ဇာပါနေပြီဆိုရင်ကိလေသာနဲ့တော့မလည်နေဘူးလား။အခုခမရမကင်ဝင်ပြီ။မကင်ဝင်ပြီ။မကင်ဝင်ပြီဆိုရင်၅ပါးမတ်ဟာကိလေသာကိုစုံခန္ဓာတည်ငါဝတိနာဘယ်လိုစုံ?တည်ငါပဲ။အဲ့ဒါဟိုဒီမှာဦးသိန်းကဒီမှာပြပါအောင်မယ်နော်။ပရိစ္ဆာကဝတ္တကောတိဝိပဒနာတာဟိတည်ငါဝတိနာကိလေသာခန္ဓာသာကိလေသာကို၎င်းခန္ဓာကို၎င်းဝတ္တသတိတဲ့စွန့်တယ်ဝိပဿနာခိုက်တဲ့မှာတော့တရင်ကတရင်ကစွန့်ပါတယ်ပက္ခန္ဒနာပက္ခန္ဒနာစွန့်တယ်ဆိုတာကပြေးဝင်ပြီးစွန့်တဲ့ပုံစံအတမျိုးတဲ့အဲ့ဒါကြတော့မတ်တယ်သောဟိနိဗ္ဗာန်နဲ့အာရမဏံအာရမဏတော့ပက္ခန္ဒတိမတ်သမားရိဟိလာပြီဆိုရင်တော့တဲ့နိဗ္ဗာန်ကိုအာယုံပြုသောအပြင်ပက္ခန္ဒတိပြေးဝင်တယ်ဒီဘီကာရဏိဝတ္တကောစွန့်တယ်ဆိုတာကနှစ်မျိုးတဲ့အဲ့ခါကျရင်တော့တဲ့သမုတ်စေတာဝတိနာတဲ့သူသမုတ်စေတာအမြင့်ပြတ်သောအဖြစ်ခန္ဓာနဲ့ကိလေသာနဲ့ခန္ဓာကို၎င်းကိလေသာကို၎င်းဝတ္တသနာတော်တဲ့စွန့်ပြီးတော့မှနိဗ္ဗာန်နင်းစနိဗ္ဗာန်နင်းစနိဗ္ဗာန်ကိုကြတော့ပက္ခန္ဒနာတော်ပြေးဝင်တယ်အဲ့တော့ဒီမှာကြတော့မတ္တမဒိဋ္ဌိကြတော့ခန္ဓာကိုစွန့်တယ်ကိလေသာကိုလည်းစွန့်တယ်ဘယ်လိုစွန့်လဲသမုတ်စေတာစွန့်မတ္တမဒိဋ္ဌိဆိုရင်သမုတ်စေတာဘယ်လိုလာမလဲသမုတ်စေတာအပြီးမလို့ရင်တော့ဘူးလို့ပေါ်ပြီးမှအပြီးဆောင်းအဲ့ဒါဆိုရင်ဘာဖြစ်မှာမတ်အဲ့ဒါဆိုရင်မတ်ပေါ်မယ်လောကုတ္တရာမတ်ပေါ်လောကုတ္တရာမတ်ကြတော့ခန္ဓာလဲဆောင်းတဏ္ဍာလဲခန္ဓာဆိုတဏ္ဍာဆိုတဲ့နေရာမှာဘယ်လိုဆောင်းအပြီးဆောင်းအပြီးဆောင်းသမုတ်စေတာတော်ပြီးဆိုပြီးတော့အဲ့ညံသစ္စာဆိုင်တဲ့အခိုက်အတန့်လေးကိုပဲဆုလိုတာပေါ့သစ္စာဆိုင်တဲ့အခိုက်အတန့်လေးမှာတော်ပြီးဆိုပြီးတော့ဆောင်းအပြီးဆုံးလိုက်တယ်နိဗ္ဗာန်ကိုလဲပြည့်ဝင်တယ်ပက္ခန္ဒနာတော့နိဗ္ဗာန်ကိုလည်းအာယုံပြုသောအဖြစ်နိဗ္ဗာန်ကိုမြင်တယ်။ဘာဖြစ်လဲ?နိဗ္ဗာန်ကိုအာယုံပြုသောနိဗ္ဗာန်မြင်တယ်။ဖြစ်ဖြစ်ဝိပဿနာမဲ့ကကြတော့ဖြစ်ဖြစ်ပဲ
Nih ban? Nih. Di mana mienya u? Tuh jaro? Nih ban? Nih ban mienya. Nih ban mienya itu di pihpih di gua tuh kepih. Semua. Kita lagi. Kita u nenek sih bawa. Tadi kan aku di mana? Hari mana? Wibat nama apa? Balu apa ban? Buah. Balu apa? Buah. Tuh buah deh. Si buah tuh apa mienya apa? Mienya. Si buah gua? Mienya. Si buah kau kan aku gua mabia lu. Mabia. Cina? Mabia. Kau maji lu dah? Maji wu soin, apa itu? Pohon. Pohon. Maji ye? Apa itu? Apa itu pohon yang tanah kame, ni dua me. Ayam lewo ni dua me. Sek lewo? Ni. Ni leh terima mana? Surali me ni ye? Jadi le. Ba. Jojo we kene surali pun dah ni ye? Ba me no? Rasa ye? Di kana pohon ni le, ayam dai le, ayam dai le pohon ni le, ti sek lewo me pohon ni ula. Okay. Surali pun dah ni, toja untuk. Sudah bungkam ni, sudah kacau rasa baru deh mah, ayuh ni mah, ti ni deh, ti dah lewat tadi, tak, ti dah lewat, tadi ye, buat ni lupa, buat ni lupa, ye bila, memang ni leh, tu ni lo piang lo mah, kami aru, ingat ya, salut, kalau beri ingat ya, kita bima leh, tahu tak? Jauhkah pencahaya naik naik cahaya ni cahaya mah boh malay. Lagu drama? Boh. Pencahaya mah boh. Jauhkah pencahaya naik cahaya. Jauhkah? Pencahaya naik cahaya. Jauhkah ni? Pencahaya naik cahaya. Jauhkah pencahaya naik sura? Bahu sulur ada. Jauhkah desa sura betul biola? Cipta ha? Aku kenal tu deh mah. Perisat tu bapa di dia tahu dari dia. Kena ha? Jauhkah desa ber? Kena untuk tuh. Kanan masih mana? Cila ye? Cila ye? Cila ye? Eh, kanan apa bahasa? Bahasa. Tu, biar apa bibi? Tu? Biar. Tu cuit ni. Semua macam macam jadi lah masih. Semua macam? Jadi lah. Tu bahadui ni lah. Cep cep kau. Bahadui lah? Cep. Jek ni biar tu ada segi tu lompo lah deh. Mak. Ti lele kau cini deh. Ti lele ada ti lele kau ni deh. Nak kah ni tuan beri dia beri jalan, kau ni, temari le, baru ini dia ni bawa ya, mana jalan pihok ni, ini dia balu dah, ni be, yang ini le, mah beri jalan ni, temari ni, ni be, tadi, ha, balu ni, tadi yang mah pihok dah bagus, terah lu solo le, apa dia bagus? Apa dia bagus? Mesti jadi, kena dulu lu jadi bawa, kena shooting ni. Uma, ti tu, tu ayong a, mana ye? Apa mana ye? Ayong a mana? Nyata. Ayong mana ye? Nyata. Ho le bo gua lo, ho apa wa? Saya gua suka. Ti dia gua? Suka. Ti dia gua? Suka. Karena baga, udah yang senarai bawa, udah yang jogi baga deh. Jogi baga senarai, lo berti. Jogi ya? Hobi, lo lebih apa wa? Berti. Kenapa nama? Kenapa lulu dah dah? Adi nama saya ni ada apa? Lulu, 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 Lulu itu dia ni yang jual. Tapi ada lulu lain malu dia ni hokar terus jahat lagi. Lulu lain malu dia ni hokar nama lain malu lulu ini dia yang jual. Tahu tak? Hobi ni dulu ya. Tahu ni? Alu jual. Tapi ada yang macam ni. Di nama ada kuah biram berkare. Oh anak anak lili ka. Kare lusi bunga ni je biram. Kare alen ni barin ni. Tahu tak? Tua sini mah dahlia. Lulu ni dulu ni kain ni. Nak kiri dah para. Kamu bau tu kena lulu dah ni. Lulu ni. Nak nak kerja macam ni apa? Cilok tu ni ni ada di je kiri ni ni ni. Tada bahasa apa ya? Belum ni ni? Cini cini cini. Mak mana mana kena tahu. Alam itu cini ni, kena ni gua ni ni itu bau dah lah. Kiri dah, bau dah lah. Kuku bingung tu. Besar segala orang masih tu. Uzi alu berle berpion ni apa? Kena alam itu cini tu. Sejak mana ni ni thay ni naik gua thay cini tu. Sejak mana ni senja cini tu. Kiri dah bau lah. Kiri dah. Kili dah bahar itu, kau nak shoot dia? Mana boh? Kili dah bahar? Shoot dia?
ไอ้หลูမျိုးเนี่ยก็ฉิ่งไก่แกไม่อยากล่ะไม่อยากมาเนเนเปลี่ยนพี่แล้วมาซึ้งซาติเหมือนตัวตีนี่ล่ะเสยตัวอะไรเนี่ยตีนี่แหละตีนี่แหละตีนี่ตีนี่โหว่าเล่นผิดตัวแล้วตีตัวแล้วปูยังแล้วตีตัวแล้วเอ๋แล้วตีตัวแล้วอ๋ตุ๊ตุ๊เปล่าดาวอ๋ดูเปล่าดาวอ่ะอะเปียกก็เปี่ยวๆๆๆตัวเปียกๆๆๆตีไล่กงน้อได้ชุบน้อได้หุบตาตัวเล่จี้ไล่จี้ไล่ตัวน่ะก็อู้ซึ้งนูอ่ะเตียฮ้อတော့จี้ไล่ตัวแล้
တယောက်ကဆိုဦးစင်းရောသူကစောရက်ကတက်ချင်တယ်ဘုကုဆရာတော်ဖျားကြီးကပြောတယ်တဲ့သူကနည်းနည်းကင်ပေါက်တာပေါ့ဗျာဆရာတော်ကြီးနဲ့ကိုယ်ကိုနည်းနည်းတိတ်နှိတ်ထိတ်နှိတ်တာပေါ့နော်ဆရာတော်ကြီးပြောတဲ့အတိုင်းသူလုပ်တာပေါ့သူပြောစင်းတဲ့အတိတ်ပဲဟိုကတော့တလုံးချင်းကိုအေးစေးလေးဟောတယ်ဆိုတော့ဖြည်းဖြည်းချင်းအဲ့တော့အဲ့လိုဟောတဲ့ဟာတွေကိုဒီမှာအများကြီးနားပြီးနားလည်အောင်တော်တော်စူးစမ်းရတာမဟုတ်ဘူးလားတို့တော့ဟောမှာပေါ့ကြည့်လိုက်ရင်ရှိတာတွေ့တာလားရှိတာကြည့်လိုက်ရင်ဆိုတော့ယောဂီကဘယ်လိုလဲဆိုတော့ပြန်ပြီးတော့ပြန်ပြီးတော့ဆိုစဉ်းစားကြည့်ခင်ဗျစိတ်လေးကဘက်ဆိုပြီးတော့ညှုတ်ပေးနေရညှုတ်ပေးနေတယ်ဆိုတော့တခုံလို့သွားတယ်တီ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 တခုံလို့ဆိုတခုံလို့ကပို့ပြီးတော့မစိတ်ဘူးလားဒါဆိုရင်တဟုတ်တို့လည်းသိတယ်ပြန်ညွတ်တာကိုလည်းသိတယ်ဆိုရင် तू ဘာပဲလှုပ်တင်လဲတဟုတ်တို့ကိုပဲလှုပ်တင်တဟုတ်တို့လှုပ်တင်တဟုတ်တို့ကိုလှုပ်ရင်တော့ခုနကလို့ပြက်သွားတယ်လို့မသေးချာတော့လည်းပဲ तू မြင်တာတော့ရေးပျောက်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 လေးလေသိအဲ့ဒါဒီပင်နဲ့ဒုက္ခသစ္စာဒုက္ခသစ္စာအဲ့ဒါဒုက္ခသစ္စာမပိုင်းခြားသေးပါခဏနေပါဦးခဏနေပါဦးနိုင်နေနေရှိပါသေးတယ်နောက်မှပိုင်းခြားကြတာပေါ့အဲ့ဒါဘာသစ္စာအဲ့ဒီရေးမမမမပြပြပြနေတာလေဟာဘာသစ္စာအဲ့ခါကျတော့လေခင်ဗျားတို့ကယောဂီတယောက်ဆိုမြင်ဘူးတဲ့ဦးစင်းကအဲ့လိုဟောနေတယ်ဆိုတော့မြတ်တော်ပုတ်ခတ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 ်လုံးနေအဲ့ဒါဆိုဦးစင်းကသိတယ်အချိန်မှတော့မီးထိုးထားတဲ့အချိန်မှမီးရှိမှပလောက်ပလောက်ပလောက်တက်လို့အဲ့ဒါဘာဖြစ်မှာလဲလုံးရောပေါက်လာပြီအဲ့လိုဟာမျိုးဆိုခင်ဗျားစဉ်းစားကြည့်သူလုံးမနစ်စီခါလိုက်ပါဆိုလုံးလိုက်တနိုင်တော့လုံးလိုက်ပြန်စဉ်းစားကြည့်အဲ့လိုလုံးနေကိလေသာပါသွားသလားမပိုက်ခဏမှားနေပြီပေါ့ဗျာရှင်းနေတယ်ဥစ္စာဒါတော်တော်လေးကိုလူဘိန်းချိန်ကြိုက်နေခင်ဗျားကိုပြောနေတာဟောပေါ်လားမသိဒါဆိုရင်ဦးစင်းတို့စာနဲ့ပင်နဲ့လည်းဟောပါတယ်အပြက်ကိုတွေ့တယ်ခန္ဓာဆိုတော့စိတ်ကိုကြည့်လိုက်တယ်သိတယ်စိတ်ရဲ့လက္ခဏာနဲ့လည်းဟောထားတယ်စိတ်ရဲ့လက္ခဏာနဲ့ဟောထားတယ်အနိစ္စလက္ခဏာအနေနဲ့လည်းဟောထားတယ်ဟုတ်တော့အဘဝထိနအနိစ္စဒါကဦးစင်းရှိရယောဂီဆိုတာအာစိဏကံကလာတာအာစိဏကံကနေကုလာတာမို့လို့အာစိဏကံ level နဲ့ပြန်သွားပေးနေတာအစကနေပြန်ပြီးတော့စကြံမှာမလို့တော့တဲ့ဟာဟုတ်ပြီနော်ဒါဆိုအဲ့ဒါမျိုးကိုသိနေပြီဆိုရင်ပြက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 ်ကိုသိပြီဆိုခင်ဗျားအမဘာအားကောင်းသွားဖို့လိုလဲဆိုရင်တတိဝိရိယသမာဓိအားကောင်းဖို့လိုတယ်သူအားကောင်းရင်ဟုတ်ကအမြင်ကအားကောင်းတယ်အမြင်အားကောင်းဖို့ဆိုတာတတိဝိရိယသမာဓိအားကောင်းဖို့အဲ့ဒါဆိုသမာဓိရတဲ့လူညိပြီးတော့ဝိုးပြီးတော့သူကဘာဖြစ်လဲသိပြီသမာဓိဆိုတာကအာယောကိုညိမ့်တတ်အောင်ဝတ်သွားအောင်လုပ်ပေးတယ်ဝိရိယကတွန်းတာပဲဝိရိယကတွန်းတာတတိကမလစ်တန်းသိတယ်တတိကမလစ်တန်းသိနှကောင်ကလစ်လစ်သွားတယ်နှကောင်ကအခုအဲ့ဒါဘာထိုင်နေပြီလဲအင်းဒီထိုင်ဘာထိုင်နေအင်းဒီထိုင်နေအမြင်တမ်းအင်းဒီထိုင်ရင်အမြင်တမ်းတချို့ကပြောတယ်ခဏလေးပဲရတယ်ခဏလေးပဲရတယ်စကားလာမပြောနဲ့ထပ်ပြီးကျင့်ထပ်ပြီးတော့မကျင့်ခဏဘယ်အပေရတော့ဟိုစားကြပါဆိုသူခင်ဗျားတို့ပါဇက်မဆော့နဲ့စိတ်မဆော့နဲ့မကြောက်ဒီကောင်ကဝိပဿနာကဘာလုပ်နေလဲကဲပါဇက်မဆော့နဲ့လို့ခံရတာခင်ဗျားတို့ဒီမှာလာနာနေတဲ့အထဲမှာတော့ခင်ဗျားအရိယာမပါဘူးလို့ပြောနိုင်လားပြောနိုင်လားပြောရဲလားရှိချင်အဲ့တော့ခင်ဗျားတို့လိုက်ပြီးတော့ question question ဘာလဲဟိုဘုဘုဘုကဘယ်လိုသွားတာခုနကတော့လုံပြလိုက်ခင်ဗျားကခုကုန်တုစာခါကုန်သွားတယ်ဆိုတာအဲ့လိုလုံပြလိုက်လို့ကုန်သွားတာနားလည်လားမသိအဲ့ဒါဆိုခင်ဗျားတို့ပါဇက်မစွန်နဲ့စိတ်မစွန်နဲ့ဟိုတရားအားထုတ်ခံနေတိုင်းလည်းမလုပ်လဲတောင်းမယ်အဲ့ဒါဆိုခင်ဗျားတို့လောလောဆယ်တော့မကြောက်လောလောဆယ်ဒါပေမဲ့ဒီလောက်ရနေတဲ့ပုဂ္ဂိုလ်လူတရားကိုဦးစင်းတော့ပြောရမယ်ဆိုရောက်ယူလိုက်တော့ဗောမက်ဆိုင်အောင်ယူလိုက်တော့နောက်ခင်ဗျားတို့ကလူတွေလေဘုန်းကြီးသူအားဘက်သိနေအောင်ပဲဦးစင်းတော့ခါကျန်တွေးတယ်ဩငါလူထွက်ပြီးအားထုတ်ကောင်းမလားဆိုစိတ်ကူးသေးတယ်ခါတယ်ကြရင်အဲ့လိုတွေးမိတယ်ခင်ဗျားတို့ဆိုလူဆိုတော့အားဘက်ကလည်းအာနာဝီတိတ်ကမအန်တရယ်လေဒါဦးစင်းဘာအာယုံပြုတ်ပြီးပြောရလဲဆိုရင်မတ္တာဖူတာအန်ရ၅ခုရှိတယ်၅ခုမှာလူဆိုရင်၄ခုလူဆိုရင်၄ခုမှာကံပင်သန္တရကံမရှိခုနအဖေသက်မေသက်မရှိအဲကံလည်းမရှိကိလေသာလိယတာမိစ္ဆာဒိဋ္ဌိမရှိဟောတာပြီးသားပြုတ်နေပြီရှိခဲ့ရင်တော့အခုပြုတ်နေပြီဟုတ်ပြီနော်ဒါဆိုရင်လိယတာမိစ္ဆာဒိဋ္ဌိလည်းမရှိကံကိလေသာဝိပါကဖြစ်ဖြစ်မြင်ပြီးဆိုရင်ဝိပါကလည်းဝိပါကလည်းအာကံကိလေသာဝိပါကဝါဒအရိယာကိုပြတ်မှားတဲ့ကံကလည်းတောင်းပန်ချက်ချင်းတောင်းပန်
တခုခုစိတ်ထဲမှာတရားရောက်ကိုဖြစ်ပြီးတယ်ဆိုရင်မရှိဘူးလားခင်ဗျာတားမယ်ဟာတားမယ်ဟာမရှိတဲ့ဟာကိုရအောင်ယူပါလားတားမယ်ဟာဘုန်းကြီးတို့တခုထပ်တိုးတယ်အာနာဝိတိတ်ကမအန္တရေတဲ့အာနာဆိုတာကမြတ်စွာဘုရားရဲ့ဟိုအာနာနဲ့လှုပ်ထားတဲ့ဟာအဘက်တည်နေတယ်ဆိုတော့အဘက်ကတားတယ်လို့သူပြောတယ်အဘက်ကိုသူအဘက်တွေကလည်းတော်တော်လောက်ရခက်တယ်ကိုဘက်တွေစွန့်အောင်ဒီဘက်စွန့်အောင်တကယ်ခက်တာတွေရှိဆိုတော့ခင်ဗျားတို့မှာဆိုရင်ဒီလေးချက်ဆိုခင်ဗျားတို့မလွတ်နေဘူးလားလွတ်နေတယ်ဆိုရင်ခင်ဗျားကြိုးစားပန်းစားလုပ်ရမယ်ဒီလိုတခုံတို့တက်တဲ့အနေထားမှာဇွတ်လွတ်ရတယ်ဘာကြောင့်ဇွတ်လွတ်ရလဲဆိုရင်ဥပမာခင်ဗျားတို့ကသူများတွေလိုလိမ့်ပက်လေအောင်အကြာကြီးမလုံနိုင်တဲ့အတွက်ကြောင့်အကြာကြီးအကြာကြီးမလုံနိုင်ဘူးဆိုတော့တကယ်တမ်းကတော့ဥပမာအာမဟာဒီဆရာတော်တို့ကတော့ပြောတဲ့ပုံတော့တလားလောက်မှသူကကောင်းကောင်းအာကောင်းတလားလားလို့မှာအဲ့တော့ခင်ဗျားတို့ကတနေ့မှတနားရီလောက်တနားရီလောက်တနားရီလောက်ခင်ဗျားတို့ကြာနေတာအဲ့ဒါကြောင့်ကြာတယ်ဇတိုက်အခုဒီမှာဇတိုက်လုံမယ်ဆိုရင်တတိအားကောင်းတယ်ဇတိုက်တိဇတိုက်ထိုင်နာမှမဟုတ်ပါဘူးသွားရင်လေတိပြီမကြောက်ဘူးလားမကြောက်ပါဘူးတတိကောင်းတယ်ဝိရိယကောင်းတယ်ဆိုခင်ဗျားစဉ်းစားကြည့်တယ်ဝိရိယကောင်းတယ်ဆိုပြင်းမှမပြင်းသွားတာအိမ်မှမအိပ်သွားတာတော့တိနေတယ်တော့လုံးတိနေတယ်ဆိုအဲ့ဒါဘာကောင်းနေလို့ဝိရိယကောင်းဝိရိယကောင်းတယ်ပေါ်တိုင်းပေါ်တိုင်းပေါ်တိုင်းတိနေရင်တိကောင်းတတိလေအဲ့တော့ခင်ဗျားဒီပညာထည့်ပေးလိုက်တော့ပညာဆိုတာဘာမြင်တာ?ပြည့်တယ်။ဘာမြင်?ပြည့်တယ်။ကြပြီနော်။ဟိုတုန်းကဆိုခင်ဗျားတို့ကိုရှောက်ကျူဒီရှောက်ကျူဖြစ်လို့ဦးသိန်းကလည်းပြောတယ်အပြည့်မြင်နေဆိုရင်အဖြစ်ပြက်ကိုပဲတောက်ချောင်းရှူ။အနေသာကျူအနေသာမှအနေသာသည့်အခွေလည်းဖွင့်ဖွင့်ပေးတယ်အဲ့ဒါဟာအပြည့်ဒီတောက်ချောင်းရှူဖို့။ကြပြီနော်။အပြည့်တောက်ချောင်းရှူမှအပြည့်ဒီတောက်ချောင်းမြင်။အပြည့်ဒီတောက်ချောင်းမြင်နေအပြည့်ကြီးပဲရှိတယ်လို့ 100% အပြည့်။တရားရခိုင်နော်။ဒီအပြက်တွေဒီပဲသိနေတယ်မြင်နေတယ်ဆိုရင်စိတ်ထဲမှာဖြစ်ဖြစ်ကြီးပဲဒါကြီးပဲရှိတယ်ဆိုတဲ့ဉာဏ်မျိုးဟာပေါ်လာပေါ်ပေါ်လာအခုခင်ဗျားတို့ရှုနေရင်တန်းတန်းတစ်ချက်တစ်ချက်ပေါ်ပေါ်ခြင်းလဲပေါ်အဲ့တော့တစ်ချက်တစ်ချက်ပေါ်နိုင်တယ်ဆိုရင်တော့အဲ့ဒီတစ်ချက်တစ်ချက်ကပိုင်းခြားဘူးအာမပြည့်သေးဘူးဆိုဒီခန္ဓာကိုအပြီးဆွန့်ချဖို့ဆိုရင်အာပြည့်မှာဆွန့်ချက်အဲ့ဒီအာပြည့်တဲ့အချိန်တွေကိုပဲပိုင်းခြားတယ်လို့သုံးတာဘာဖြစ်လဲမကင်လေမကင်ဘက်ကကြည့်ရင်အားပြေသွားတာပေါ့အာယုံဘက်ကကြည့်ရင်တော့ဒုက္ခကြီးပဲထပ်သွားတာဒုက္ခကြီးပဲပေါ်လာတာအဲ့ဒါကြောင့်မလို့ပဲဒုက္ခသစ္စာဉာဏ်၌ထင်ပုံမြင်ပုံပုဋ္ဌိပစ္စုပ္ပန်နဲ့ဉာဏ်ထဲမှာဘယ်လိုပေါ်လာမှာလဲတဲ့ပုဋ္ဌိပစ္စုပ္ပန်နဲ့ပုဋ္ဌိနမိတ်ကလေးကပေါ်နေတယ်ခင်ဗျားတို့ရှုတယ်ပုဋ္ဌိနမိတ်ဆိုတာကဥမာချောင်းထဲမှာတောင်ကျချောင်းကြီးမိုးတွေအရင်ရွာတယ်ဆိုတရဟောစီးပြီလားအရှိန်နဲ့အဟုန်နဲ့အဲ့ဒီယုတ်နံလေးတွေဟာအရှိန်အဟုန်နဲ့အဲ့လိုဖြစ်တယ်ခင်ဗျားတို့ကကြတော့စိတ်ကိုရှုတယ်စိတ်ကိုရှုတယ်ဆိုခင်ဗျားစိတ်ကိုတွေ့မယ်စိတ်ဟာအရှိန်ဟုန်နဲ့တိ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 ဘာဘာအရင်ကမသွားနေဘူးလားရမယ်နော်အဲ့ဒါကိုမြင်နေတယ်တတိထားနေတယ်ရမယ်လားဟုတ်ပြီနော်အဲ့ခါကျတော့ဦးသိန်းတို့ကလည်းခန္ဓာပရိသတ်ကိုဖြည်းဖြည်းချင်းဟောတဲ့ခါကျရင်တော့ဘုဂုဆရာတော်ကြီးတို့ဖြည်းဖြည်းဟောတော့ဒီတစ်ခုကလည်းပြတ်ဒီတစ်ခုကလည်းပြတ်ဒီတစ်ခုကလည်းအရင်တော့ဆိုဦးစင်းတော့လည်းဟောတယ်စဝိုင်းနဲ့ဟောတယ်ဒီတစိမ့်လဲပြဒီတစိမ့်လဲဒီတစိမ့်လဲဒီတစိမ့်လဲအော်တော့ခင်ဗျားတို့ကပေါ်လာသမျှစိတ်တွေအားလုံးကပြဆိုစိတ်ထဲကဆုံးဖြတ်ချက်ကချတဲ့စိတ်တွေကပေါ်လာတယ်ဟောအားလုံးပြတာပဲအားလုံးဟာပြနေတာပဲအဲဒီလေတံဟာဒုက္ခပိုင်းခြားတဲ့လေတံဒီလေတံဟာဒုက္ခကိုပိုင်းခြားတဲ့လေတံပြပြကြည့်ပဲရှိနေတယ်လို့စိတ်ကဖြစ်တယ်အဲ့လိုဖြစ်တာဟာအခုတိုင်းရဲ့ဖြစ်ပျက်ကိုအခုတိုင်းရဲ့ဖြစ်ပျက်ကိုအဲ့တော့တကယ်တမ်းကတော့ဖြစ်ပျက်အရင်စိတ်နေတယ်ခင်ဗျားစဉ်းစားကြည့်ဒုက္ခသစ္စာညာ၌ထင်ပုံမြင်ပုံဩဆယနယယဟချာတို့မနာမယပပတ်သေးကြီးဒုက္ခတွေကြီးပဲလဲနေတယ်ဆယနယဆက်လို့ပဲခင်ဗျားတို့ခြားရဲ့ကြီးရှိခြားရဲ့မှာခင်ဗျားတို့ဘိန်းလုံးကြီးရှိတယ်ပဲထားကြပါဦးဒီမှာထုံးလေးတွေ့လိုက်တယ်အကြည့်နေလိုက်ဘဲဆိုထုံးလေးပြန်ပေါ့ဘဲဆိုဒီထုံးလေးဟာဘဲဆိုထုံးလေးဟာဒါကြီးပဲလဲနေတယ်ဒါကြီးပဲဒါကြီးပဲဆိုခင်ဗျားတို့ညံနေပြောမယ်ဆိုဖြစ်ပျက်ကြီးပဲတခုပေါ်လာလိုက်တခုပေါ်လာလိုက်ခုပေါ်လာလိုက်ခုပေါ်လာလိုက်ဒါဆိုစိတ်ကနေသုံးချက်ချနိုင်တယ်ဩအားလုံးဟာဖြစ်ပျက်ကြီးပဲအားလုံးဟာဟုတ်ပြီနော်အဲ့ဒါကိုဖြည်းဖြည်းချင်းရှင်းပြမယ်ဆိုရင်တော့တလုံးချင်းစီဒါလေးကဒုက္ခစုလေးဒုက္ခစုလေးလေးဖြစ်ပြီးဒါလေးကလည်းဒုက္ခစုလေးဒုက္ခစုလေးဖြစ်ပြီးဒါလေးကဒုက္ခစုလေးဒုက္ခစုလေးဖြစ်ပြီးအားလုံးဟာအားလုံးဟာဒုက္ခအစုကြီးပဲဩဘောလာသမျှဖြစ်စင်းရဲ့ဖြစ်လာတာမှန်သမျှပြတ်ဖို့ကြီးပဲ
ဖြစ်လာတာမှန်သမျှဖြစ်ကြည့်ဝေးလာတာမှန်သမျှဖြစ်ကြည့်ဟုတ်တယ်လို့ညွန်နေချက်တော့မရှိတော့သူခင်ဗျာဘာမှဘုံညွန်နေချက်ဘာမှညွန်နေချက်မရှိမှပဲဆွန့်လွတ်ခြင်းဆိုတာပေါ်ပေါက်လာဘာမှကိုညွန်နေချက်မရှိမှဆွန့်လွတ်ခြင်းညွန်နေချက်မရှိဘူးဆိုတာကအဲ့မှာဖြစ်လာတဲ့တရားတွေမှန်သမျှပြည့်အပ်နေတယ်ဆိုတာငကုံတော့ဖြစ်ရင်ကောင်းမယ်ထင်တာအခုကဖြစ်ရင်ကောင်းတာမဟုတ်ဘူးဖြစ်တာလဲဆင်းရဲဖြစ်တာလဲဖြစ်တာကဒုက္ခရောက်မလို့ဖြစ်လာတာဒုက္ခရောက်မလို့ ਨੇ ဒုက္ခရောက်သွားတယ်ဒုက္ခရောက်မလို့ဒုက္ခရောက်သွားတယ်ဒုက္ခရောက်မလို့ဒုက္ခရောက်သွားတယ်ဒုက္ခရောက်မလို့ဒုက္ခရောက်သွားတယ်အဲ့တော့ဘောပါလားမသိရမယ်နော်အချိန်ကသိတယ်လို့အခုတခြားဥပမာတွေမပြီးတော့ဒါဆိုခင်ဗျားတို့ဒီမှာကြည့်နေကြည့်နေဆိုခင်ဗျားတို့မြင်တာကတော့ပထမပိုင်းမှာခင်ဗျားတို့ကပြည့်ပြည့်ကိုတဲပဲတဲ냐တော့လေအာယုန်တွေကပလားနေသေးတော့တိနေတယ်အာဓမ္မယုန်တွေမှာထားအနောက်မှာတော့ဘယ်သူရှိတယ်ရှိမလူရှိတယ်မသိနေဘူးလားအာယုံကနည်းနည်းလေးပဝင်းတင်ဘက်ကိုလည်းအာယုံဖြန့်ကျက်မှုစနစ်တစ်ခုကမပေးတာပါဘူးလားအဲ့ဒါဆိုခင်ဗျားတို့ကဖြစ်ပျက်ပေါ်မှာလုံးစိပတ်စိအာယုံဟောင်းကောင်းမတင်နိုင်သေးဘူးအဲ့တော့အခါကျတော့ဖြစ်ပျက်ကိုမှတီးကိုသတိုက်တီးပါဆိုတီးစိတ်ကလေးကိုသတိုက်တီးဆိုကြာလာတော့ဖြစ်ပျက်စီကိုမရောက်လာဘူးလားဖြစ်ပျက်စီကိုရောက်တာများလေးလေးပဝင်းတင်ကိုသိတာလေလေအခါဆိုခင်ဗျားစဉ်းစားကြည့်ခေါင်းကားခြေလက်တွေမမြင်တော့ပါဘူးအကောင်တွေလည်းမမြင်တော့ပါဘူးအာယုန်ထဲမှာတီးပျောက်တရဆက်ပဲမြင်နေတယ်ဆိုရင်ကဲစဉ်းစားကြည့်ပြညာတွေလည်းမခံတော့ဘူးခဏပြညာတွေလည်းမခံတော့ဘူးအာကြီးတယ်အဲ့ဒီအာကြီးတဲ့ဝိပဿနာဖြစ်တဲ့အခိုက်အတန့်လေးမှာဇုံခင်ဗျားတို့ကလိုက်ပါရဘာဖြစ်လို့ဇုံလိုက်ရမှာလဲဆိုခင်ဗျားတို့ရဲ့ကျင့်ထားတဲ့ပုံစံကအိပ်ပယ်လေးဖြစ်နေလို့ဟုတ်ပြီနော်ဘုက္ကုဆရာတော်ဘုရားကြီးလက်ထက်တော်အခါတုန်းကသူ့နေရာမှာထိုင်ကြတယ်ဆိုတော့2-3နာရီတုန်းကชุบနေကြတာသူတို့อ่ะပြီးမှဆရာတော်ကြီးခေါ်มาลาပြီးတော့ลาลาပြီးပြန်ပြီးတော့နားလည်ပြီเนาะအခုခင်ဗျားတို့လည်းအဲ့လိုပုံစံမျိုးလုပ်မှာဆိုတော့တော့ဘာလုပ်နေရမှာชุบဘယ်လိုနိုင်တလောက်ชุบနေ2-3နိုင်တိုင်းတော့ခင်ဗျားတို့2-3လောက်ဖြစ်နေသေးရင်အဲ့ဒါခင်ဗျားအားပြော့နေသေးတာပေါ့2-3ဆိုခဏလေးနဲ့မယုံခင်ဗျားဆက်ခဏလေးနဲ့မဟုတ်ဘူးလားအချိန်ကဒါဆိုခင်ဗျားတိုးပြီးတော့လောက်တိုးပြီးတော့လောက်မယ်ဆိုမက်ခင်ဟာမက်ခင်အားကောင်းရင်အမြင်ဟာဒါကခင်ဗျားတို့ကအောက်နေ့တစ်ခါကြပြောတယ်တဏှာရလောက်လုပ်တယ်အားကောင်းတဲ့အချိန်မှာခင်ဗျားတို့ကပြင်လိုက်တယ်ပြောင်းလိုက်တယ်ပြောင်းလိုက်တယ်ဆက်ရှုနေများသောအားဖြင့်ခင်ဗျားတို့ဥစဉ်ရှိရယောဂီပြောတာခင်ဗျားတို့ကြတော့ဖြုတ်ပလိုက်တယ်ဖြုတ်လိုက်ရင်ဒီမက်ခင်ကအရှိမဟုတ်လားအချိန်နေကြောက်သားမယ်အချိန်နေပြောက်သားမယ်ရှိခုမရှိတော့တချို့ဆိုရောစကားတွေတောင်းပြောလိုက်မြောက်ပြောလိုက်ဆိုလုံအောင်အဲ့ဒါဆိုခင်ဗျားတို့ကဒါလို့နေပြီကိုလိုတာကိုသိရမယ်အဲ့တော့ဒါကိုဇက်တိုက်လုံနိုင်ရင်တော့ရပါမယ်။ဒါဆိုဇက်တိုက်လုံမယ်ဆိုခင်ဗျားတို့စဉ်းစားကြည့်။ကဲတီကိုသွားမယ်ဆိုရင်ဒုက္ခသစ္စာဉာဏ်၌ထင်ပုံမြင်ပုံရပြောရမယ်ဆို။အာယုန်ထဲမှာပြတ်တယ်လို့ဒီပြတ်တယ်လို့ဒီပြောပြကြည့်ပဲ။ကျန်တော့တယ်။စိတ်ကအဲ့ကိုပဲတော်တော်ဖြောက်မလုပ်နေရပါ။သိနေရ။စူးစိုက်နေရ။မလုပ်နေရမလား။စူးစိုက်နေရမယ်ဆိုတော့ဘယ်သူကစူးစိုက်တာလဲလို့မင်းဟောဒီမက်ကင်နေပဲပေါ့။တတိဝိရိယပမာတိငါးပါးမရှိဘူးလား။ညင်းငွေနေတယ်အတားကြီးတွေပဲဩစိတ်ကိုညင်းငွေလာတယ်ဩဝိညာဏသမိပိနိဗ္ဗိနတိဆိုတဲ့အတိုင်းအာသိနေရတာမသိချင်တော့ပါဘူးသိနေရတာသိနေရတာပင်ပန်းတယ်သိနေရတာသိနေရတာကတော်တော်အနှိမ့်ဆက်ခံရတယ်သိနေရတာအနှိမ့်ဆက်ခံရအဲ့လိုခံစားမိတယ်ဆိုတာဘုံညာဘုံညာရောက်တဲ့အချိန်နေမှာဘိုးဘုံဆရာတော်ကြီးမှာတာပါမှာအစတိုက်ဆုံးနေသည်ဆုံးနေသည်အာယုံဝဲအိမ်မှာအဓိကထားနေအမှအဲ့ချင်းအာယုံကမှန်နေပြီအာယုံကမှန်နေပြီအာယုံမှန်လို့လည်းအဲ့လိုမျိုးပေါ်လာတယ်အာယုံမှန်နေဝမ်းထဲမှာမက်ခင်ကလည်းကျင်းသည့်အေကံကိုပုံတင်ပြီးပဲအာယုံမှာပြောရေးရေးမှာခဏအဲ့ဒါကတော့ကအယဘာမှလည်းလူကျင်စရာမရှိပါဘူးရွှေမှလည်းရကျင်စရာမရှိဘာမှလည်းမကောင်းပါဘူးလို့ဖြစ်နေခင်ဗျအပေပြီးတော့ရှိလာတယ်အဲ့ဒါတန်းပြီးဒုက္ခပိုင်းခြားတယ်ဆိုတာလေအဲ့ဒါပဲဒုက္ခပိုင်းခြားတယ်ပြည့်ပြတ်ကစုလာပဲတန်းလာမယ်ပြည့်ပြည့်ကြီးပဲဆိုဒီခါသေးကြတော့လေအာပဋိသင်္ခာညံဆိုမလွတ်ချနိုင်သေးတဲ့ခါကြတော့သူ့ကိုပဲပြန်ပြီးမကြည့်ရဘူးလားမကြည့်ရဟုတ်တယ်လွတ်မြောက်ချင်တာကမုံစီတူကမြတာညံလွတ်ချချင်တာလွတ်ချချင်တာမုံစီတူလွတ်မြောက်ချင်တယ်ဟုတ်တယ်မလားမုံစီတူလွတ်ချင်တယ်လွတ်ချင်ပေမဲ့လည်းလွတ်ရဘူးမတွေ့ခင်ဗျားတွေ့တာပြည့်ပြည့်ပဲတွေ့တယ်လွတ်ရဘူးလွတ်ရမတွေ့ဘာပြန်လွတ်อ่ะပြန်ပြီးတော့သူ့ကိုအဲ့အဲ့ချိန်နေမှာအဲ့လိုဝင်နေတာပေါ့အဲ့လိုဝင်နေနေမြွေလေးကစူးပြီးတော့တန်းသွားတယ်ခင်ဗျအဲ့ဘာဖြစ်သွားမှာသင်္ခါအဲ့တော့ထင်ရှားထင်ရှားပေါ့အဲ့လိုမထင်ရှားမနဲ့ပြပြကြီးပဲရှိတယ်လို့သုံးပြချက်ချပြီးတော့စွန့်ချလိုက်ရင်လေပြီးတာပဲအဲ့ညံတွေကခဏလေးတွင်းပါဘူးဖြစ်သွားနိုင်ခဏလေးတွင်းမှာဖြစ်သွားတယ်မဖြစ်နိုင်ဘူးလားဒါဆိုရင်အဲ့ချိန်မျိုးရောက်နေခင်ဗျပေပြီးတော့ရှူ
လွတ်ချခြင်းနဲ့စိတ်ပေါ်ရင်လည်းလွတ်ချလာဟုတ်ပြီနော်ဒီဝန်တော့ဝန်ပိုးကြီးကိုတိနေတာလေးอ่ะဩတိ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 တန်းနေတဲ့ခါကျတော့တိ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 တာလေးပြောင်းတိမယ်လို့ထင်ရင်လည်းတိပလိစီဒီလိုစိတ်ထားလားတိရင်လည်းတိပလိစီဘာလို့လဲတိတာကိုညှိရင်လည်းမကြောက်ဘူးတိတာကိုပြန်ညှိတတ်တယ်တိတာပျောက်သွားရင်ဒုက္ခဖြစ်သွားတော့စိတ်ကအဲ့လိုပေါ့တိတာပျောက်သွားရင်တော့ငါပျောက်သွားမလားပေါ့ငါပျောက်သွားမလားဆိုတဲ့အဲ့ဒါဘာဖြစ်သွားညှိရပြီနော်ဒါဆိုခင်ဗျားတို့ဒုက္ခပိုင်းခြားတယ်ဆိုတာဖြစ်ပျက်ကြီးပဲရှိတယ်လို့ဆုံးဖြတ်နိုင်ခြင်းဒီပင်လေဒုက္ခကိုပိုင်းခြားအဲ့လိုပိုင်းခြားတဲ့နောက်တော့ကလိုခြင်းပါအောင်မလားအဲ့တော့ဘုဂုတ်ဆရာတော်ကြီးပြောတယ်မလိုခြင်းတော့တဲ့ညံပေါ်တာလေမလိုခြင်းတာမှတ်ပဲမလိုခြင်းတာမလိုခြင်းတော့ပါဘူးဆိုရင်ငကိုတော့ကညိနေတဲ့တဏှာလဲချုပ်သွားတယ်ဒါဘလောက်ပဲကြည့်ကြည့်တဲ့ဒီဟာကဒီလောက်ပါပဲတဲ့စာရဲကတိုင်းဆိုရင်ဩဒီဖြစ်ပြဒုက္ခသစ္စာဆိုတာဒါလောက်ပဲဆိုတော့ तू ဘာလုပ်လိုက်လဲပိုင်းခြားတိလိုက်တိလိုက်ပြီဆိုရင်ပိုင်းခြားလိုက်တယ် तू ပိုင်းခြားလိုက်တာကဒုက္ခသစ္စာကိုပိုင်းခြားလိုက်တယ်ပယ်လိုက်တာကပယ်လိုက်တယ်ဆိုတော့တော်ပြီလို့လုံးဖြစ်သွားတာပဲဆုလို့တယ်မကြည့်ရင်တော့တော်ပြီမပယ်လိုက်ဘူးလားပယ်လိုက်တာကသမုဒိယသက်သာအဲ့ခါကျတော့အဲ့လိုမျိုးသမုဒိယချုပ်ပြီဆိုတာနဲ့ဖြစ်ပျက်ကလည်းချုပ်သွားအဲ့ခါကျတော့ခုနကပြောတဲ့စကားရဆိုရင်ပက္ခန္တတိအသင်္ကတိဆိုနိဗ္ဗာန်ကိုပြေးဝင်ပြေးဝင်သွားတယ်ဆိုခင်ဗျားတို့ပုံစံနဲ့ပြောရမှာဆိုဖြစ်ပျက်ချုပ်သွားတယ်ဖြစ်ပျက်ချုပ်သွားတယ်ချုပ်သွားတယ်ချုပ်ဆုံးမှုတွင်ဉာဏ်လေးကတတ်ဝင်သွားတယ်အဲ့ဒါမှတ်ပြီးရင်ဟိုလိုက်မယ်ဟိုလောကုတ္တရဘက်ကတစ်ချိန်ပေါ်မယ်မပြီးရင်ဟိုအဲမနောက်ကလိုက်တဲ့ဟိုကနှစ်ချိန်သူမဟုတ်သုံးချိန်တောင်းလေးပဲဒါလေးဟာပြီးရင်တော့ပြန်ဆင်ခြင်းနဲ့စိတ်သောနာဘလို့ဖြစ်သွားတာလည်းမသိဘူးသောနာတိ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 လေးဖြတ်ဆိုပြီးတော့ချုပ်သွားတယ်ချုပ်တဲ့တဲ့ကိုဒါလေးဟာတက်ဝင်သွားတယ်မက်ကိုဆင်ခြင်းနဲ့ဟိုကိုဆင်ခြင်းတို့ရဲ့အာယုံဖြစ်တဲ့နိဗ္ဗာန်ကိုဆင်ခြင်းပြီးရင်ဆက်ပြီးဆင်ခြင်းကြည့်မယ်ဆိုရင်တော့ဘဝထဲမှာငါးကောင်းသူကောင်းဆိုတဲ့ခုနခန္ဓာငါးပါးပေါ်မှာအကောင်လေးလို့ဆွဲတဲ့ဟာလည်းမရှိတော့ဘူးပယ်လိုက်တယ်ဒီလေလားတန်ဆရာလည်းလုံးဝမရှိတော့ဘုရားတရားသံဃာနဲ့ပတ်သက်တဲ့တန်ဆရာတွေလုံးဝမရှိတော့မရှိတော့ဘူးဆိုတော့ပယ်လိုက်တဲ့ခိလေသာကျန်နေသေးတယ်ခိလေသာအဲ့ဒါဆင်ခြင်းတယ်အဲ့ဒီအချိန်တုန်းကမဆင်ခြင်းမိဘူးဆိုတော့ပြန်ပြီးတော့တွေးကြည့်ကြည့်ပြန်ပြီးတော့ဆင်ခြင်းကြည့်အဲ့ဒါဟာမနောက်ကလိုက်တဲ့ဗောပစ္စဝခဏ၅ခုဒါကမနောက်လိုက်တာ၅ချက်အဲ့ဒီ၅ချက်တဲ့များတာဟုတ်လို့တဲ့ဟိုဦးစင်းတော်ကဖြစ်ကျော်တူဟောတဲ့ခါကျတော့မဟာပစ္စဝခဏပြန်ဟောရတယ်ဒါဖြစ်တယ်ဒါမျိုးတွေဖြစ်လာပြီဆိုရင် तू ကဘာဖြစ်သွားပြီတော့တာပဲဖြစ်သွားပြီဖြစ်ဖြစ်ချုပ်ရကိုမျက်မှောက်အခဏလို့စိတ်ထဲမှာတီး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 နဲ့ဖြက်ကနေဆုံးသားတယ်လို့ထင်မှုတွေဟုတ်ပြီတမာပတ်နဲ့ပြန်ဆန်းကြည့်စီနောက်ရက်ကျတော့နောက်တစ်ချိန်ကျတော့အဋ္ဌံကိုတင်ပြီးတော့အာတပည့်တော်မျက်မှောက်ပြုတ်ခဲ့တဲ့တရားအဋ္ဌံအစ်စ်မှဖြစ်ခဲ့မယ်ဆိုရင်တပည့်တော်ဒီ10မိနစ်တမာပတ်ဝင်စားရပါလို့15မိနစ်တမာပတ်ဝင်စားရပါလို့ခုပမာဏနဲ့ကိုအဋ္ဌံစောက်ပြီလားစောက်ပြီပြီးရင်တော့ဘယ်တော့လာမလဲဘယ်တော့လာမလဲမတော့ညော့ညော့မနေနဲ့ညော့မနေမဲနဲ့ဘာပဲပြန်ကြည့်လေဖြစ်ပြကိုပဲအဲ့ခါကျတော့ဖြစ်ပြပြီဖြစ်ပြကလေးကခုနကတော့တိမ်ဝေးပြီးတော့တန်းသွားမှာပေါ့ဗျာခုနကဒီဒီလေးမပြည့်သွားဘူးလားဖြစ်သွားမှာ तू ကျတော့ပိုင်းချားစရာမလိုတော့ပိုင်းချားပြီးသားမို့လို့ဟုတ်ပြီနော်ဟိုဒီမှာမိကတောက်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 ဆိုမိကပူပြီးသားကောက်ဘယ်အချိန်အချိန်မပြည့်တော့အချိန်မပြည့်ဖို့မိထားတော့အချိန်မပြည့်ဖို့ဘာဖြစ်နေလို့ပူပြီးသားဖြစ်နေတော့ဆိုဒီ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 ပိုင်းချားပြီးသားဖြစ်တော့ဆက်တယ်မတ်မပါဘဲနဲ့ကူသွားတယ်အဲ့ဒါကျတော့ဘုပ္ပတနာနောက်ကလိုက်တဲ့ဟိုအဲ့ဒီပို့ကြတော့အကြာကြီးဖြစ်လို့ရတယ်စွန့်နိုင်တဲ့ပုဂ္ဂိုလ်တွေဆိုရင်တော့ရက်နေနဲ့လေဖရဲတက်ကဆို9ရက်လောက်ထိကိုဝင်စားလို့ရတယ်အဲ့ဒီအချိန်မှာဘာသိတယ်လို့ပြောရင်တော့နိဗ္ဗာန်ပဲသိနေတယ်နိဗ္ဗာန်ကိုသိတဲ့စိတ်တော့ဖြစ်နေတယ်ဖြူစိတ်နေဇတိုင်းမဖြစ်ဘူးလားတော်တော်ခင်ဗျားတို့လူပိန်းပြောပြောမယ်ဆိုတော့အတန်အဲ့ဒီအချိန်မှာအတန်လာတိုက်လည်းမကြောက်ကြားတာလည်းမသိဘာလို့လဲကြားစိတ်လည်းမဟုတ်ဘူးနားစိတ်လည်းမဟုတ်ဘူးအတန်ကိုသိတဲ့ကြားစိတ်လည်းနိဗ္ဗာန်အာယုံပြုတဲ့စိတ်ဆိုတဲ့အခါကျတော့ဖလားသမာပတ်ဆိုတာကအဲ့လိုပုံစံမျိုးသွားမယ်အဲ့ပြောတာလဲအဲ့ပြောတယ်ဆိုသူကခိုင်နေတဲ့နဲ့ငိုက်တယ်ဆိုကိုလုံးညာတို့ကြာသွားသူအဲ့လိုမျိုးလဲမကြောက်ဘူးအဲ့အပ္ပနာသောဆိုတာခန္ဓာကိုယ်ကိုဣရိယာပုဂ္ဂိုလ်လဲသူကမလုပ်တာပဲခိုင်ခန့်စေတယ်ဒါဆိုရင်အဲ့လိုမျိုးဇန်းတလိုက်လို့ကြိုက်နေတယ်ဆိုရင်ဒီပုဂ္ဂိုလ်ကမှန်တာပေါ့နားလဲလားအဲ့ဒီအစင်အထိကိုပဲရောက်အောင်ကျူတာပွားများကြပါအနာကြီးလဲစိတ်နေပြီနည်းနည်းလေးတော့ကျော်သွားတယ်ကဲဒါလူ၃နေခေါ်တော်ကြအောင်ဆိုအာ